ဒီသတင်းပတ်ထဲတောင်ကိုရီးယားရဲ့နာမည်ကျော်ရပ်ပါနီယာဖြစ်တဲ့ကင်ဒီဂီးနဲ့စကောတို့ရဲ့ဒီမိုကရေစီရဲ့အကြမ်းမဖက်အာဏာပြစ်ဆင်နေကြတဲ့မြန်မာပြည်သူတွေအတွက်ဂုံပြူဆက်ဆိုတဲ့တချင်းတစ်ပုတ်လူမှုကွန်ရက်မှာပြန့်နှံ့နေပါတယ် Everything will be okay Everything will be okay Everything will be တချင်းခေါင်းစဉ်ကစစ်အာဏာရှင်စန့်ကျင်ရေးအစောပိုင်းကာလမှာကြဆုံခဲ့ရသူမတ်ကျဲစင်ဝတ်ခဲ့တဲ့တီရှပ်ပေါ်က Everything will be okay ဆိုတဲ့စာသားဖြစ်ပါတယ်။ဒီတချင်းကရသမျှအမျက်ငွေတွေကိုမြမပြည်သူတွေအတွက်လှူဒန်းသွားမယ်လို့လည်းသူတို့ကပြောထားတဲ့အကြောင်းတောင်ကိုရီးယားမီဒီယာတွေမှာဖော်ပြကြပါတယ်။တောင်ကိုရီးယားနိုင်ငံရဲ့တော်လှန်ရေးနှစ်ပတ်လည်နေ့တော်ကလည်းလွတ်တော်အမတ်ကင်ယွန်ဒေါကမတ်ကျဲစင်ရဲ့တပုံစံတဲ့တီရှပ်ကိုဝတ်ပြီးလွတ်တော်ထဲမှာမတ်ကျဲစင်နဲ့တကွမြမပြည်သူတွေရဲ့စစ်အာဏာရှင်ဆန့်ကျင်ရေးအကြောင်းရှင်းပြခဲ့ပြီးမြမလူထုအတွက်အမျိုးသားညီညွတ်ရေးအစိုးရအဖွဲ့ကိုထောက်ခံပေးကြဖို့တိုက်တွန်းသွားပါတယ်။အခုလိုအနုပညာရှင်တွေနိုင်ငံရေးသမားတွေရဲ့အားပေးထောက်ခံမှုကသာမကတောင်ကိုရီးယားခရီးယာများအသင်းချုပ်ဥက္ကဋ္ဌကလည်းအမျိုးသားညီညွတ်ရေးအစိုးရအဖွဲ့ရဲ့ပြည်ထောင်စုဝန်ကြီးချုပ်နဲ့စကပြားငါတစင် online အစည်းအဝေးကျင်းပခဲ့ပါတယ်။ပွင့်လန်းစေပါစေပြီးတော့ကျွန်တော်တို့ရဲ့ဝန်ကြီးချုပ်အနေနဲ့လည်းအားလုံးအနေရကင်းပါစေ။ခရီးကို희생당한미얀마가족들을이루어야주시고အခုလိုဆွေးနွေးတဲ့သတင်းတွေကိုတောင်ကိုရီးယားရဲ့ပြည်တွင်သတင်း15ခုမှဖော်ပြခဲ့တာပါ။ဝါရင်တိုင်ရင်သားနိုင်ငံရေးသမားတွေလည်းပါဝင်တဲ့အမျိုးသားညီညွတ်ရေးအစိုးရအဖွဲ့ဆိုတာ2020ခုနှစ်ကရွေးကောက်ပွဲအနိုင်ရလွှတ်တော်ကိုယ်စားလှယ်တွေနဲ့ဖွဲ့စည်းထားတဲ့ပြည်ထောင်စုလွှတ်တော်ကိုယ်စားပြုကော်မတီကနေပြီးတော့အခြေခံပြီးတော့ဖွဲ့စည်းဖြစ်တည်လာတာဖြစ်ပါတယ်။ဒီဖွဲ့စည်းပုံကိုကြည့်ခြင်းအပြင်တိုင်ရင်သားတွေနဲ့မြန်မာနိုင်ငံရေးသမားတွေကြားမှာယုံကြည်မှုတည်ဆောက်လာနိုင်ပြီဆိုပြီးကြိုဆိုနေကြတဲ့အတန်းတွေကိုလည်းကြဲကြဲလောင်းလောင်းကြားသိနေရပါတယ်။ယုံကြည်မှုဟာနိုင်ငံရေးအတွက်ဘလောက်အကျိုးရှိပါသလဲအမှန်တကယ်ယုံကြည်တတ်သူတယောက်ဟာတိုင်းပြည်နဲ့လူမျိုးအတွက်ခွန်အားသစ်တွေဘလို့ဖြစ်ပေါ်လာစေပါသလဲမြမအရေးကိုတက်တက်ကြွကြွလှုပ်ရှားဆောင်ရွက်ပေးနေသူအသက်39နှစ်အရွယ်မြောက်ကိုရီးယားနယ်ပွားတောင်ကိုရီးယားတိုက်ခိုက်ပါတီရဲ့လွှတ်တော်အမတ်ဂျီဆောင်ဟိုအကြောင်းကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်နိုင်ငံတကာစည်းရုံးရေးကော်မတီကိုရီးယားရဲ့ဥက္ကဋ္ဌဦးရနိုင်ထွန်းကနမူနာအဖြစ်အခုလိုပြောပြပါတယ်။ဥရေကိုရီးယားနိုင်ငံကနေပြီးတောင်ကိုရီးယားနိုင်ငံကိုခိုးဝင်လာခဲ့တဲ့လူတယောက်ပေါ့။အဲ့လူတယောက်ကိုတောင်ကိုရီးယားနိုင်ငံကိုရောက်ရှိတဲ့အချိန်မှာတောင်ကိုရီးယားနိုင်ငံကအစိုးရကကောပြည်သူလူထုတွေကရောသူ့ကိုအစပိုင်းကတိတ်မယုံကြည်ကြဘူး။မယုံကြဘူးဆိုတော့သူကမြောက်ကိုရီးယားဘက်ကနေပြီးတော့ခိုးလုံလာခဲ့တဲ့လူတယောက်ဖြစ်တဲ့အတွက်ကြောင့်သူ့ကိုစောက်ကြည့်ကာလာတစ်ခုနဲ့သူ့ကိုစောက်ကြည့်ခဲ့။သူကလေစူးစားတယ်၊သူစာပေတီလေးသူလေ့လာတယ်။အဲသူ့ရဲ့ဒီ price ဖြစ်မှုပေါ့လေသူရဲ့စ조사အထောက်အမှုတွေကြောင့်ငါကိုရီးယားပြည်သူတွေရောကိုရီးယားဆိုးရရောသူ့ကိုတဖြည်းနဲ့အတိမတ်ပြုလာတယ်ပြုလာတယ်နောက်ပိုင်းမှာသူကဥပဒေကြီးရာတွေကိုသူဝါသနာပါတယ်အဲ့တို့ကြောင့်မို့သူဥပဒေကြီးရာနဲ့ပတ်သက်တဲ့တက္ကသိုလ်ချောင်းတွေတက်နိုင်အောင်ကိုရီးယားအစိုးရနေပြီးတော့သူ့ကိုအပီးခဲ့ထောက်ပံ့ပေးခဲ့တယ်ကိုရီးယားပြည်သူလူထုကလည်းသူ့နိုင်ငံမှာတကယ်တော်တဲ့လူသားတူကိုသူ့နိုင်ငံကိုပြန်ပြီးအကျိုးပြုမှာကိုသူသိရတဲ့အတွက်ကြောင့်မလို့တော့သူတဖြည်းဖြည်းနဲ့တွတ်တော်အမတ်အဆင့်ကြီးရောက်လာအောင်ပြည်သူတွေကလည်းရွေးချယ်ပေးခဲ့တယ်ကိုရီးယားဆိုးရလည်းလက်ခံပေးခဲ့တယ်သူဟာဆက်ကျော်သက်အရွယ်မှာစားစရာမရှိလို့ယထားတဲ့ကမိသွေးခိုးရောင်ဖို့ကြိုးစားရင်းယထားကျိတ်မိပြီးခြေတစ်ဖက်နဲ့လက်ကောက်ဝတ်တစ်ဖက်ဆုံးရှုံးခဲ့ရပြီးအသက်20ကျော်မှာမြောက်ကိုရီးယားကနေထွက်ပြေးလွတ်မြောက်ခဲ့သူပါမစ္စတာဂျီဆောင်းဟိုကမြန်မာစစ်တပ်ရုံးရှိမှလာရောက်စံတပြခဲ့သလိုမြန်မာစစ်တပ်ရဲ့ထိုးစစ်ဆင်မှုတွေကြောင့်ထိုင်းနိုင်ငံဘက်ကိုထွက်ပြေးလာကြတဲ့စစ်ဘေးဒုက္ခသည်တွေအရေးကိုလည်းစီယုံဆောင်ရွက်နေသူဖြစ်ပါတယ်သူနဲ့ကျွန်တော်တို့အဖွဲ့နဲ့တွေ့တဲ့အခါမှာထိုင်းမြန်မာနယ်စပ်မှာစစ်ဘေးရှောင်ထွက်ပြေးလာခဲ့တဲ့ဒုက္ခသည်တွေများစွာရှိပါတယ်သူတို့ကအထူးဒုက္ခရောက်နေကြပါတယ်သူတို့အတွက်စားစားရရဖက်ဖက်ကနေပြီးတော့လိုအပ်ချက်တွေအများကြီးရှိပါတယ်အဲ့အတွက်ကြောင့်မလို့ကူညီနိုင်တယ်ဆိုလို့ရှိရင်ကိုရီးယားအစိုးရအနေနဲ့ကူညီပေးဖို့အတွက်တိုက်တွန်းပေးပါလို့ကျွန်တော်တို့ကပြောတဲ့အခါမှာသူကဟာတာလိုအပ်တဲ့လိုအပ်ချက်တစ်ခုပဲတဲ့ဒီစစ်ပေးရှောင်နေဘဝကမလုံခြုံဘူးတဲ့မလုံခြုံတဲ့အတွက်ကြောင့်မလို့သူ့ရဲ့ဘဝကိုလုံခြုံအောင်ကူညီဆောင်ရွက်ပေးရမယ်ဒါလိုအပ်ချက်တစ်ခုဖြစ်တဲ့အတွက်ကြောင့်မလို့သူ့အနေနဲ့ကိုရီးယားလွှတ်တော်ကပြီးရင်ကိုရီးယားအစိုးရအနေပြီးတော့ဒီကိစ္စကိုအကောင်အထည်ဖော်ဖို့ရသူတူးထားပါမယ်လို့သူကပြောတယ်အဲ့လိုပြောပြီးတော့အိုက်ခံနေရောအနာပါတီရလွတ်တော်မတ်တီရောသူတက်နေလို့သူအကုန်လုံးသူစီယုံနေစီယုံပြီးတော့နိုင်ငံကြီးဝင်ကြီးကိုလည်းသူဒါတိုက်ဖုံးနေဆက်တယ်ဆက်ပြီးတော့ထိုင်းဘက်ကိုလည်းထိုင်းစိုးရဘက်ကိုလည်းသူကိုယ်နဲ့ဆက်တွေ့တယ်ဆက်တွေ့ပြီးတော့သူကတက်တက်ကြွနဲ့သူလုတ်ခဲ့တဲ့တယောက်ပေါ့
ကိုလည်းအင်္ဂါချွတ်တဲ့နေပေမဲ့လည်းဘဝကိုအရှုံးမပေးတဲ့စိတ်အလံမလဲတဲ့စိတ်နဲ့အတူအာနာရှင်လက်အောက်ကလွတ်မြောက်အောင်ရုန်းထွက်နိုင်ခဲ့သလိုတောင်ကိုရီးယားမှနေထိုင်ရင်ဒီမိုကရေစီနဲ့လူ့အခွင့်အရေးဆုံးရှုံးနေရသူတွေအတွက်လည်းစွန့်စွန့်တမန်အကူအညီပေးနေသူတယောက်ဖြစ်လာပါတယ်။အခုဆိုရင်သူဟာဥပဒေဘွဲရပညာရှင်တယောက်ဖြစ်နေပြီးလူကုန်သိခါရှိရှိနေထိုင်ခွင့်ရနေတဲ့အပြင်တောင်ကိုရီးယားရဲ့နိုင်ငံရေးမှာပါပါဝင်လှုပ်ရှားခွင့်ကိုလည်းရရှိထားပါတယ်။မြန်မာနိုင်ငံမှာရောအမျိုးသားညီညွတ်ရေးအစိုးရအဖွဲ့ကတစဉ်ပညာတတ်တိုင်းရင်းသားတွေဟာထိုက်တန်တဲ့နေရာတွေရယူနိုင်ကြတော့မလားဆိုတာကိုတော့ကဘာကြီးကလည်းစောင့်ကြည့်နေကြမှာဖြစ်ပါတယ်ရှင်။ Yeah. It's free and fair. 2020 election was free and fair and it was democratic. So,If the free and democratic world reject us, that means they reject democracy. It's very simple. That means they reject the people of Myanmar.